Oppo A17K ပါ 0.9 လောက်အထူရှိတဲ့ silicon cover လေးပါပါမယ် 9000 mAh battery fingerprint ပါတယ် 10W charging ခေါင်းပဲပါဝင်မှာဖြစ်ပါတယ် micro port နဲ့ပဲလာပါတယ်ပေါ့နော် SIM card ကတော့ 3K slot သူ့ရဲ့ line SIM လေးတွေ grid လေးတွေထည့်ပေးထားတာတော်တော်လား camera ကတော့ကျွန်တော်8 megapixel main camera တစ်လုံးပဲပါမှာဖြစ်ပါတယ် 8.3mm အထူရှိတယ်လေးချိန်တွေက189 gram ပဲရှိတာဆိုတော့အရင်လေးရဆိုတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးအပေါ်မှာတော့ကျွန်တော်ဘာမှမထည့်ထားဘူး component တွေဘေးဘက်မှာတော့ကျွန်တော် volume app ထောင်းဒီမှာကျွန်တော် side mount fingerprint ပေါ့ဒီမဲ့ကျွန်တော် speaker တစ်လုံးပါမယ်နောက် micro port ပါမယ်နောက်အောက်မှာတော့ mic ပါမယ် 3.5mm audio jack port ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ SIM slot ပေါ့နော် SIM card ထုတ်ဖို့အတွက် SIM card injector port လေးပါပါမယ် screen size အနေနဲ့ကတော့ကျွန်တော်တို့ 6.56 inch ဖြစ်ပြီးတော့ budget smartphone တွေရဲ့ထုံးစံအတိုင်းပဲ notch နဲ့ပဲလာပါတယ်